ပျောက်ဆုံးသွားတဲ့တာမညာဆရာတော်ဘုရားကြီးရဲ့ရုပ်ကလတ်တော်အကြောင်းကိုပြောခြင်းပါတယ်။တာမညာကျောင်းတိုက်သာသနာနယ်မြေဖန်အံမြို့အဲ့ဒီနေ့ကနွေရာသီဖြစ်ပေမဲ့ညဟာပေါင်းပိုင်းလွန်ပါလေ။ဖန်အံမြို့နေတာမညာဆရာတော်နဲ့သာသနာနယ်မြေဟာမြန်မာနိုင်ငံမှာသမကအိနီးချင်းနိုင်ငံတွေထိပါဖုန်းတကူကြော်ကြားနေတာပေါ့။ဒါပေမဲ့2003ခုနှစ်နိုဝင်ဘာမှာဖုန်းကူကြီးမားတဲ့တာမညာဆရာတော်ဘုရားကြီးဘဝနဲ့ထံပြန်တော်မူသွားတဲ့အတွက်ဘုရားဘာသာဝင်တွေဝမ်းနဲ့ပူဆွေးတောကရောက်ခဲ့ရပါလေ။တာမညာဆရာတော်ရဲ့သာသနာ့နယ်မြေတွင်ဝင်ရောက်လာတဲ့ချိန်ကစပြီးတသက်လွတ်စားတဲ့နူးညံ့ညင်သာသောစကားပြောဆိုတဲ့ဒါတွေကိုလိုက်နာရပါတယ်။ဘုရားဘုရားတွေဟာဆရာတော်ပြန်တော်မူပြီးနောက်ပိုင်းမှာလည်းလာရောက်ဖူးမြော်သူတွေရောပါသွားခြင်းမရှိပါဘူး။တာမညာဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုတာမညာတောင်ပေါ်မှာပဲမှန်ခေါင်းတလားနဲ့ထားရှိခဲ့ပါတယ်။တာမညာဆရာတော်ကြီးပြန်တော်မူပြီး9နှစ်ကြာ2008ခုနှစ်ဧပြီလ2ရက်နေ့ညတာမညာတောင်ပေါ်မှာရုတ်တရက်မီးကဖြတ်ခနဲပြတ်သွားပါတယ်။မှောင်မိုက်သွားချိန်မှာတောင်ပေါ်ကိုခက်မွဲမွဲကားခညင်ညင်ကားနှစ်စီးတက်လာပါတယ်။ဆရာတော်ကြီးရဲ့ကိုဗိမှန်ရှင်းမှာရက်လိုက်တယ်။အဲဒီနောက်လက်နက်ကင်ထားတဲ့လူတစုဟာအမောင်ရင်ထဲရောက်လာပြီးတာဝန်ကျောင်းအဆောက်ကိုကျိုးနဲ့တုတ်ပါတယ်။ကြီးကားမှန်တက်ထားတဲ့ခေါင်းတလာတော့ကိုထုတ်ပေးဖို့ပြောပါတယ်။ခေါင်းတလာတော့ကိုဆရာတော်ကြီးတစ်ပါးကသာကင်နာကြောင်းဆရာတော်ရဲ့စေးစိန်ထားတဲ့အလောင်းတော်ကိုအလွယ်တကူယူဆောင်လို့မရမယ်လက်နက်ကင်ဖွဲ့ကသိပါတယ်။စကြင်ကြောက်ပြားတွေနဲ့အလားဆင်ထားတဲ့ကိုဗိမှန်တွင်မှရှိတဲ့အလောင်းတော်ကိုယူဖို့မှန်တကားဖွင့်မှသာရရှိမှာဖြစ်ပါတယ်။ဒါကြောင့်ရုပ်ကလက်ထက်ထားတဲ့မှန်တွေကိုရိုက်ခွဲပလိုက်ပါလေ။အဲဒီနောက်ဆရာတော်ကြီးရဲ့ရုပ်ကလက်ကိုအရမယူဆောင်ပြီးကားပေါ်တင်တပညာတောင်ပေါ်ကမောင်းထွက်သွားပါလေ။ဒီဖြစ်ပျက်ကနိုင်ငံပိုင်သတင်းစာတွေမှာဖော်ပြခဲ့ပေမဲ့ဆရာတော်ရဲ့ရုပ်ကလက်ယူဆောင်သွားတဲ့သူတွေကိုလိုက်လံရှင်းလင်းတဲ့နောက်ဆက်တွဲသတင်းတော့မကြားမိပါဘူး။လေးရကြောင်မဆရာတော်ရုပ်လောင်ကိုမိသကြိုပြီးဖြစ်လို့အယိုးပြတွေကိုဖုန်းကြီးကျောင်းပရဝုန်အနီးမှာရှိတဲ့ကော့ကရာကြီးရအတွင်မှာထားလိုက်ကြောင်းအမည်မသိလူတို့ကတာမညဖုန်းကျောင်းမှာရှိတဲ့ဆရာတော်တွေစီကိုဖုံးစစ်ပါတယ်ဒီတရင်ကလိုက်လံစစ်ဆေးရမှာစေဒီငယ်တစုနီးမှာရှိတဲ့ဆရာတော်ရဲ့အယိုးပြတွေလိုယူဆရတဲ့ပြပုံလေးတစ်ပုံကိုအယိုးပါမိသွေးများမှန်ခေါင်းတလားလက်ကင်တို့နဲ့အတူရှင်တွဲတွေ့ရပါတယ်ဒီအယိုးမိသွေးတွေကိုတာမညာကျောင်းတက်ကိုတည်ဆောင်လာပြီးတင်စီထားခဲ့ပေမဲ့ခင်မီ DNA စစ်ဆေးမှုနဲ့မစစ်ဆေးနိုင်ခဲ့တဲ့အတွက်ဆရာတော်ရဲ့အယိုးပြဟုတ်မဟုတ်ဘသူမှအဖြစ်မထုံနိုင်ပါဘူးတက်ဆိုင်ရန်အာဏာပိုင်ရဲ့အနေနဲ့လည်းဆရာတော်ရဲ့ရုပ်ကလက်ပျောက်ဆုံးမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေဆက်လက်မလုပ်ဆောင်နိုင်ခဲ့သလိုသတင်းထုတ်ပြန်မှုလည်းမရှိပါဘူးခုခါဆရာတော်ကြီးရဲ့ရုပ်ကလက်ပျောက်ဆုံးသွားတာဟာ6နှစ်ကျော်ဘယ်ကမှလည်းကျွန်တော်တို့ခုနှစ်မှာတွေ့ရင်တော့2008ခုနှစ်ဆိုရင်တော့ဆရာတော်ကြီးရုပ်ကလက်တော်ပျောက်ဆုံးသွားတာဟာ14နှစ်လောက်ကြာပြီဖြစ်ပါတယ်။ဆရာတော်ကြီးဟာမြန်မာနိုင်ငံတလွားလုံးမှာလာရောက်ဖူးမြော်ခံရတဲ့တကိုးကြီးထူးခြားတဲ့ဆရာတော်ကြီးပါ။ပြည်ပနိုင်ငံတည်တည်ကလည်းလာဖူးကြပါတယ်။အထူးသဖြင့်ထိုင်းနိုင်ငံအစိုးရပြည်သူတွေလာရောက်ကြည်ညိုကြပါတယ်။ဆရာတော်ဖရာကြီးဟာကရင်ပြည်နယ်တမညတောင်ပေါ်သတင်းသုံးနေထိုင်ပါတယ်။တမညတောင်ပေါ်ကိုလာရောက်ကြတဲ့ဖရာဖူးအားလုံးတသက်လွတ်ထမင်းဟင်းရတယ်ကျူးမှုပါလေ။ဖရာဖူးဘလောက်များကျူးမှုနိုင်ပါလဲ။တာမညာတောင်ပေါ်မှာရှိတဲ့စပက်ကြီးထဲစံစဘာတွေကိုနေတီဝါတွေကလာရောက်ဖြည့်ထားတယ်လားစပက်ကြီးထဲမှာစဘာတွေဟာမကုန်နိုင်အောင်ဖြည့်ရတယ်လို့ဆိုပါတယ်ဖျားဖူးသူတွေနဲ့ရှင်ပြည့်ဟန်ခံများအလူဒါနာပြုသူများအစဉ်ပြည့်လျံနေတဲ့တာမညာတောင်မှာတာမညာဖျားဖူးပို့ဆောင်ရေးလုပ်ငန်းလုပ်သူများပြားပြီးအားလုံးကြီးပွားချမ်းသာအဆင်ပြေသွားတဲ့အထိဖြစ်ပါတယ်ဖျားဖူးတွေကိုဆရာတော်ဖျားကြီးကဘယ်ရက်ဒီတာမှာလာခဲ့ကြောင်းမပြန်ပြီးအဲ့ဒီဒေတာမှာရှိတဲ့ဘဲဖုန်းကြီးဘဲဆရာတော်ဟာမိမိလိုကိုးကွယ်ထိုင်ချောင်းဖော်ညွှန်းလေးရှိပါတယ်။တာမညာဆရာတော်ဖျားကြီးဟာဝိဇာဖြစ်ကြောင်းဇောကြီးဖြစ်ကြောင်းဘိုးတော်ဖြစ်ကြောင်းအကြမီရကြောင်းယဟန္တာဖြစ်ကြောင်းအမျိုးမျိုးပြောဆိုသမုံကြပါတယ်။လူများအားကိုအားထားပြုကိုးကွယ်ပါတယ်။တေချာလာကတော့ဆရာတော်ကြီးရုပ်အလောင်းကပျောက်ဆုံးသွားကြတာအမှန်ပဲဖြစ်ပါတယ်။ယနေ့အထိတရားခံမပေါ်ပါဘူး။ဝိဇာဇောကြီးဘိုးတော်တွေဟာမိမိခန္ဓာကိုယ်ကိုတေဆုံးတဲ့အခါမီးရှို့မခံပါဘူး။ကိုယ်တွင်းလေးရှိပါတယ်။တချင်းချင်းအခါခွင့်သင်ရင်ရုပ်လောင်းတော်နဲ့ပြန်လည်ချိတ်ဆက်နိုင်ဖို့လို့ပြောပါတယ်။ဒီလိုပုံကိုယ်တွေရဲ့ခန္ဓာကိုယ်အစိပ်ပိုင်းကိုစီးစီးရင်တော်၎င်း၊အသွေးအသားကိုစေးဖို့ချက်လို့တော်၎င်းမိမိတို့အသက်ရှင်ရန်ဖုန်းတကူကြီးရဲ့သိတိမြောက်ရန်စီမံကြောက်သူတွေလည်းရှိပါတယ်။တာမညာဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုအဲ့ဒီလိုများအသုံးပြုခဲ့ပြီလား။ဒါကတော့ဘသူမှမသိပါဘူး။ဒါပေမဲ့ရှင်နေ့ထိတိုင်မှထူးခြားခြားပြောက်ွယ်သွားတာကတော့အမှန်ပင်ဖြစ်ပါတယ်။တာမညာဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုသာစေးစီရင်လိုက်ရင်တော့အဲ့ဒီလူဟာအပေငရဲကနေလွတ်မှာမဟုတ်ပါဘူး။တာမညာဆရာတော်လောင်းလျာကိုကရင်ပြည်နယ်ဖန်မြို့နယ်က
ကော့ကျပ်ပဲအိုးရွာမှာခမဲတော်ဦးတောင်အိုးမဲတော်တော်အုံးတို့ကထောင်းနေရာ85ခုနှစ်ဝါဇူလာဇန်6ရက်ပေါ်ထူးနေမှာဖွားမြင်ပါတယ်ဆရာတော်လောင်းလေဟာထောင်းနေရာ80ငါးမော်လမြိုင်မြို့ကျန်ကင်းကျောင်းဆရာတော်ဘန်နနာအာဇရာကိုဥပဇေပြုပြီးရှင်သာမဏေဖြစ်ရောက်ပါတယ်ထောင်းနေရာ96မှာမော်လမြိုင်ကျန်ကင်းကျောင်းဆရာတော်ဘန်နနာအာဇရာကိုဥပဇေပြုပြီးတော့ ခမည်းတော်ဦးတောင်အိုးမေတော်တော်အုံးတို့ရဲ့ပစ္စယနုဂဟကိုခံယူပြီးမြင့်မြတ်တဲ့ယဟန်ဘုရားရောက်ခဲ့ပါတယ်ပရိယတ္တိအစာပေတေအမြောင်များဆရာတော်ဘုရားကြီးဟာစီပူးတော်မူခဲ့ပါတယ်ကိဉ္ဘီနယ်ဖန်မြို့နယ်တောင်မြတ်တောင်ပေါ်ကျောင်းမှာတရင်သုံးနေထိုင်တဲ့ယဟန်သာမဏေသီလရှင်900ခန့်ကိုလည်းဝိပဿနာရှုနည်းကျင့်ကြံနေတဲ့ဟောကြားပြသတော်မူပါတယ် ဆရာတော်ကြီးဟာသာသနာတော်ကျိုးတည်ဖို့ထမ်းဆောင်ရင်တတော်63တုံးနဲ့တိတ်ခါတော်93တုံးအရာ1065နေဒေါ်လာဆန်း6ရက်နေ့2023ခုနှစ်နိုဝင်ဘာလ29ရက်နေ့စနေနေ့9နာရီမှာဘဝနှစ်ထပ်ပြောင်းတော်မူခဲ့ပါတယ်။